ဒီတဲ့ငါတော့ ABC သတင်းဌာနရဲ့ပြောပြချက်အရပူတင်ကနေပြီးတော့ရုရှားပူတင်ကနေပြီးတော့မှဒေါ်နယ်ထရန့်ဦးဆောင်ပြီးတော့မှယူကရိန်းနဲ့ရုရှားရဲ့ပြစ်ခတ်ရစဲရေးငြိမ်းချမ်းရေးအချက်ပေါ်မှာသမ္မတပူတင်လုံးဝညှင်းလိုက်ပါတယ်တဲ့အဲ့ဒါဘာလဲဆိုလို့ရှိရင်အစအချက်20ကိုသမ္မတပူတင်နဲ့လက်ခံနိုင်ပွဲအခြေအနေရှိနေတယ်နော်အဲ့ဒါကိုယူရိုပနိုင်ငံတွေအကုန်ပေါင်းပြီးတော့ပြန်ထပ်ဖြည့်ပြီးတော့မှထပ်ဖြည့်ဆွက်ချက်လိုက်တဲ့28ချက်ပေါ်မှာတဲ့ပူတင်ကလုံးဝလက်မခံဘူးတဲ့ယူကရိန်းကိုလည်းမလွဲတလို့တာလက်ခံလိုက်ရတာယူကရိန်းကလည်းပေါ့နော်ထပ်ပြီးမဆုံးချုံးချင်လို့တာလက်ခံရတယ်ယူကရိန်းနဲ့တအားဒီဘက်ကကြီးပဲအသာစီးပြီးထားတာတော့မဟုတ်ဘူးဒါပေမဲ့အဲ့28ချက်မှာဒီရုရှားပူတင်ကလုံးဝလက်မခံပါဘူးတဲ့ပြီးတော့ပြောသွားသေးရနော်ဒီမှာရုရှားစကားနားလည်တဲ့လူရောဒါမှမဟုတ်ဒီမှာအောက်ကနေအင်္ဂလိပ်စာတန်ထိုးထားတဲ့လူတက်ရှိပါတယ်အဲ့ဒါဘာလဲဆိုရင်ပူတင်ကပြောပါတယ်ငါတို့ယူရိုနဲ့စစ်မဖြစ်ချင်ဘူးဒါပေမဲ့လည်းသူတို့တာလိုချင်တယ်ဆိုလို့ရှိရင်တိုက်တင်လည်းတိုက်ရမှာပေါ့တကယ်တမ်းငါတို့ကတော့မလိုချင်ပါဘူးအေးဆေးဆေးပဲပေါ့နော်သူတို့နဲ့ဘာမှထိတ်တိုက်မတွေ့ချင်ဘူးဒါပေမဲ့သူတို့ထည့်ထားတဲ့အချက်တွေနဲ့ပြောလာပါတယ်သူအတင်လင်းနော်ဆိုရှယ်မီဒီယာပေါ်မှာပြောတယ်သူရုရှားလိုတေချာပြောထားပါတယ်ပြောပြီးမှသူလက်ထွက်သွားတယ်ပြောချင်တဲ့ဘောကသူကတော့စံတမရှိဘူးတဲ့ဝယ်မပါချင်ပါဘူးတဲ့သူတို့ငါ့ကိုသူတို့တွေအကုန်လုံးဝိုင်းပြီးတော့မှအဲ့လိုလှုပ်လာမယ်ဆိုရင်တော့ရုရှားတို့ဒီတိုင်းမနေဘူးပေါ့ကွာပြောချင်တာသူ့မှာလည်းသူ့မဟာမိတ်နိုင်ငံရှိကြဘူးဒါပေမဲ့တည်င်းတွေအများနဲ့ပြောင်းလဲနေတယ်ဆိုကြောင့်မလို့ဘာတွေထပ်ပြီးတည်င်းအစ်စ်တွေတက်လာမယ်ဆိုရင်ကျမရဲ့အခင်းနာအကောင့်အစ်စ်ကနေထပ်ပြီးတင်ပေးပါမယ်နိုင်ငံတကာတည်င်းစိတ်ဝင်စားတော့သူများဂျပန်တည်င်းစိတ်ဝင်စားတော့သူများအပေါင်းလေးနေပြီးတော့မှသူများလည်းမြင်စေချင်တယ်ဆိုရင် share ပေးခဲ့ကြပါပြီးတော့အသေးလေးပေးခဲ့ပြီလေနော် YouTube မှာလည်းတင်ပေးနေပါတယ်အားလုံးပဲဆင်ပြေကြပါစေ bye bye